င်လေးတယောက်ကိုဟိုဟာဖြစ်တယ်ဒိတ်တယ်ဆိုလို့ရှင်တော့မှအဲ့ဒီကောင်လေးကအဲ့လိုမျိုးခွေးလေးအကြောင်းလေးချစ်တတ်တဲ့ကောင်လေးဆိုပို့ပြီးတော့ပို့သဘောကျတယ်ဟာသူ့နှလုံးသားပို့နူးညံ့မယ်လို့ထင်တယ်ဗောမချစ်တတ်တယ်လို့ပဲချစ်တတ်တယ်ဆိုတော့မတူဘူးလို့ထင်တယ်ဒီနေ့လာပြီးတော့လူဖြစ်တာ Golden Heart ကိုလည်းဟိုတော်တော်ရင်းနေနေကြားဘူးပြီးသားပေါ့เนาะအဲဒီလိုမျိုးဂေဟာကိုဒါလာလာဒါပထမအဆုံးပေါ့ရင်းလဲလူချင်းစိတ်ရှိရဲအဲ့လိုမျိုးမရောက်ဖြစ်တာပေါ့เนาะအကြောင်းအကြောင်းအဲ့လိုမရောက်ဖြစ်တာအဲ့နဲ့ဒီခေါက်တော့ဟိုတေချာလေးလာခဲ့မယ်ဆိုပြီးတော့လာဖြစ်တာပေါ့ဟုတ်ဟုတ်ခံစားချက်ကဘယ်လိုခံစားရလဲဆိုတော့ဟိုအိမ်မှာအဲ့လိုမျိုးပိုင်ရှင်ရှိပြီးတော့တိတိကျကျပေါ့နော်ဟိုအဲတခင်ရှိပြီးမွေးထားတဲ့တိလေးနဲ့မတူဘူးပေါ့နော်သူတို့ကလာပြီးတော့စွန့်ပြစ်ခံရလေးရောနောက်ပြီးတော့အဲ့လိုဂီလာနာဖြစ်နေရလေးရောဆိုတော့အဲ့လိုမျိုးလူတယောက်ဝင်လာတဲ့ဟိုသူတို့ကအိမ်လူတွေရဲ့နှွေးထွေးမှုကိုသူတို့ကလိုချင်နေတာပေါ့နော်ကြောင်လေးဆိုလဲတူတူပဲခွေးလေးဆိုလဲခုနကလိုဖတ်တက်တယ်ပြင်မလားချွဲတယ်အဲ့လိုမျိုးပို့ပြီးတော့ချွဲတက်တယ်လို့ပဲလေအဲ့လိုအိမ်မှာနေတဲ့ဒီလေထပ်ပို့ပြီးတော့သူကမေတ္တာကိုငတ်နေတော့လူဝင်လာနဲ့အဲ့လိုသူကအဲ့လိုမေတ္တာကိုလိုချင်တော့အဲ့လိုမျိုးလေးလာချွဲတယ်လာကတ်တယ်အဲ့လိုမျိုးလေးတွေ့ရတယ်ပေါ့ဟုတ်ခုနကတော့ဝင်ဝင်လာချင်းဟိုခွေးလေးတွေမြင်တော့လည်းနည်းနည်းကြောက်တယ်ကြောက်တယ်ဆိုတာအဲ့လိုမျိုးဟိုအများကြီးလေခွေးရလဲပြလာပြီးတော့ကိုမွေးထားရဲ့ဟိုကိုနဲ့ရင်းနှီးပြီးသားခွေးလေးတွေမဟုတ်တော့ကြိုက်မယ်လို့ပဲထင်တာဒါပေမဲ့မကြိုက်ပါဘူးတော်တော်လေးခင်ကြေးကြတယ်တော်တော်လေးလည်းလိန်ပါကြတယ်ဟိုကိုကိုလာပြီးတော့ချွဲကြတယ်နော်ဟိုသူတို့ချင်းချင်းနည်းနည်းအဲ့လိုရံဖြစ်တာမျိုးတော့ကိုကနည်းနည်းလန့်တယ်ဘောနော်မလေးလာများကြိုက်မလားဆိုတော့အဲ့လိုရဖြစ်တယ်ဒါပေမဲ့ကြောင်လေးတွေကိုလာကြည့်ရခြင်းမှာတော့အကြောက်ဘူးကြောင်လေးရတော့တော်တော်အေးတီကအခုဒီရွယ်ကြမှာဒါအိမ်မှာအခွေးလေးနှစ်ကောင်ပဲရှိတော့ဘောနော်အရင်တော့ဆိုလို့ရှိရင်ဒါအဲ့လိုမျိုးငယ်လေးတော့ကြောင်တက်တဲ့ကလေးရွယ်ပေါ့အဲ့လိုရွယ်တဲ့ကအဲ့လိုမျိုးကြောင်မှာအဲ့လိုဟိုမိဘပေးလိုက်တဲ့မုံဘိုးတွေဆိုစုပြီးတော့ကြောင်ချိန်မှာလို့ဟိုယုံလေးတွေလို့ကြောင်ယုံလေးတွေကြွက်လေးတွေပူးလေးတအားမလို့ကြောင်တယ်လေအဲ့လိုမျိုးမြဲတဲ့ဝယ်တဲ့ငားတွေလည်းဝယ်တယ်ကွာကောနောက်ဆုံးအရန်ဝယ်လို့ကကျလို့အိမ်မှာအငှက်ဆိုလည်းမျိုးစုံရှိတယ်ကြွက်တွေနောက်ပြီးတော့ပူးတွေဟမ်စတာတွေယုံတွေနောက်ကြောင်ဆိုလည်းမြမကြောင်နိုင်ငံသားကြောင်ခွေးဆိုလည်းအများကြီးအိမ်မှာတရိတ်ဆန်ယုံလိုမျိုးဖြစ်နေတာငားတွေရောအဲ့လိုမျိုးဖြစ်နေတဲ့ခါကျတော့အမေကအဲ့လိုကိုအပြင်ကနေအဲ့လိုမျိုးဟိုကြောင်တက်နေနဲ့ဝယ်လာပြီဆိုလို့ရှိရင်ဘာပိုင်းဆိုသူကလက်မခံတော့ဘူးကိုကကြောင်စင်းပြီစားနဲ့ကားပေါ်တက်ရင်အဲ့လိုမျိုးဟိုတွိတ်ဆန်တကောင်လက်ထက်မှာပါလာပြီသိရမလားပါလာပြီဆိုရင်တော်ခုချင်းချင်းပြန်သွားတာတော်အဲ့အတဲကိုပြန်သွားပြီတော်အဲ့လိုမျိုးမော်မီမလုပ်ပါနဲ့ကိုကလည်းကိုဝယ်လာပြီးသားအကောင်လေးဆိုတော့လေတန်ရုံးစင်ဖြစ်ပြီးတော့ပြန်မပေးခြင်းဒါပေမဲ့ခုချင်းသွားပြီနော်မပေးရင်ငါရိုက်မှာတော့ဘာညာဆိုအဲ့ဒါလုံးဝစိတ်ညစ်ညစ်တဲ့အဲ့လိုသွားပေးခဲ့ရပါတော့ငယ်တော့ကဆိုအဲ့လိုကိုကတွိတ်ဆန်နေအရန်မွေးတဲ့ခါကျအိမ်မှာတွိတ်ဆန်ယုံလိုမျိုးဖြစ်နေတာဖြစ်နေတဲ့ခါကျအမေကအဲ့လိုရံပြောယူပါတော့နော်အခုကြီးလာတော့ကြတော့ဟိုကြောင်လေးတွေလည်းအရင်တော့မွေးခဲ့ကြောင်လေးတွေလည်းဟိုစုံးတဲ့ကောင်လေးရလည်းစုံးကုန်တယ်နောက်ပြီးတော့အဲ့လိုမျိုးမမကြီးကမနိုင်လို့ဆိုပြီးသူများပေးရကောင်လေးတွေလည်းပေးအဲ့လိုမျိုးပေါ့နော်ဒါဆိုကြိုက်ခဲ့တဲ့ပါရှန်ကြောင်ကြီးတကောင်ဆိုရင်15နှစ်16နှစ်လောက်ရှိမယ်သူဆိုဟိုတလောလေးရမှစုံးသွားတာပေါ့နော်အဲ့လိုမျိုးဆိုတော့အိမ်မှာခွေးလေးနှစ်ကောင်ပဲရှိတော့ဟုတ်ပြလဲအဲ့လိုပဲဟိုကောင်လေးတယောက်ကိုဟိုဟာဖြစ်တယ်ဒိတ်တယ်ဆိုလို့ရှင်တော့မှအဲ့ဒီကောင်လေးကအဲ့လိုမျိုးခွေးလေးအကြောင်းလေးချစ်တတ်တဲ့ကောင်လေးဆိုပို့ပြီးတော့ပို့သဘောကျတယ်ဟာသူ့နှလုံးသားပို့နူးညံ့မယ်လို့ထင်တယ်ဗောမချစ်တတ်တယ်လို့ပဲချစ်တတ်တယ်ဆိုတော့မတူဘူးလို့ထင်တယ်ဘာလို့ဆိုဒီလောက်ချစ်စရာကောင်းတဲ့ကလေးတွေကွာတချို့ဆိုမချစ်တတ်ဘူးသိတယ်အဲ့ဒါမျိုးလည်းမျိုးတချို့ဆိုတော်တော်ရှင်လုံးဝမချစ်ဘူးပြိဿခွေးမချစ်ကြောင်မချစ်အဲ့လိုကြီးရယ်အဲ့လိုဆိုဘလို့များမချစ်တာလဲအသေးမာနိုင်လဲဗောနော်အဲ့လိုတွေးရယ်အဲ့လိုမျိုးလူတယောက်ဆိုလို့ရှင်တော့မှအဲ့လိုပြိဿလေးတွေချစ်တဲ့သူဆိုလို့ရှင်ပို့ပြီးတော့ရွေးချယ်ကြတယ်ပေါ့နော်အဲ့လိုမျိုးဟုတ်ဒီမှာပေါ့နော်ဟိုဂီလာနာခွေးလေးတွေကြောင်လေးတွေနောက်မြောက်ကလေးတွေလည်းရှိတယ်နွားလေးတွေလည်းရှိတယ်နောက်ပြီးတော့ဘာလည်းရှိသေးတယ်
哦，我是的啦。我哩也是的，他妈路苏皮看地里的，那比如阿鲁吉拉那片的地里的啵喏，阿鲁地里的这个米达安的地里的啵喏，哎地里的我那比如那要比如都是农村牧比比如那要比如阿鲁都是转路阿得亚里的沙岛国那比如我都是内部还有开幕上路阿鲁没有亚沙啵喏，我过路在哪里的啵那要比如阿皮比如。路人被捕，来要不要不然没有配合吧嘞？哦，对吧？然后 A 人没修过，阿拉没有好他妈，这里也来买一片的呀，所以看见了，都是在路阿七里修的啵喏，阿拉里路是啥路呗？路地七点多，来要不要路人被捕？阿拉买啵喏，路哦，过些的那去的老啵喏，那上过哎呀，么到那也上哇啥路，拉路路哑巴嘞，对耶，妈妈好苦啵喏，都是在路阿尼呀说，刚爷呀，先买来说，都是在。路还在压力的，小小路的地切的，地切的，搞了，那要不要路人多转，太可怕了。